ပါပါကျွန်တော်တို့ MM Daily တော့မြန်မာနေကြည့်လဲကြိုဆိုလိုက်ပါတယ်ကျွန်တော်အခုပြောပြပေးမယ့်အကြောင်းအရာကတော့သင်ကိုအကြံပေးမှုတွေကိုလက်ခံပါဒါပေမဲ့ဝေဖန်မှုတွေတော့လက်မခံပါနဲ့ဒါကျွန်တော်အခုပြောပြမယ်ဆိုတော့ပြောချင်တာပြောလို့လူတွေကအကြံပေးရတယ်ဝေဖန်တာတွေတခုရှိရတော့ဒီလောက်ကမှာဒါတချို့ကတော့သင်ကိုအကြံဉာဏ်ပေးတာပြီးတော့တချို့ကသင်ကိုဝေဖန်တာဒါကိုသင်ကိုကိုယ်ပြပြသိဖို့လိုပါတယ်ဟုတ်ပါလားလူတွေရဲ့ဝေဖန်မှုကိုလက်မခံနဲ့ဆိုတော့သူတို့ဝေဖန်မှုကိုသင်ဒါလည်းကြီးလက်မခံနဲ့သင်မှသင်ကိုကိုဝေဖန်ပါဝေဖန်ရင်းဒီကိုကိုဝေဖန်ဒါပေမဲ့သူများရှိတာအကြံဉာဏ်တော့ရှိဒါတချို့တော့ရှိနေတာလူတွေကဟာတခုခုငါလုံးလိုက်ရင်ဟာဒီလုံးကငါလုံးလိုက်တာမှားလားဆိုပြီးတခြားလူကသွားပြီးအကြံဉာဏ်တောင်းတယ်မှန်တယ်ဒီကိစ္စဒီမှန်တယ်ဒါပေမဲ့ဒီလုံးရက်ဒီငါလုံးလိုက်တဲ့လုံးရက်တခုဒီမှားလားမှန်လားဆိုတာကိုတယောက်ကဝေဖန်ခြင်းကိုတော့မထားလိုက်ပါနဲ့ဒါဆိုရင်တော့သင်ဟာသင်စိတ်ကူးထဲမှာချုပ်ထွေးမှုတွေပြည့်စုံတဲ့လူတယောက်ဖြစ်သွားပါမယ်အဲကြတော့သင်ဒီလူတွေရှိရအကြံဉာဏ်ကိုလက်ခံပါဝေဖန်ခြင်းကိုလက်မခံပါနဲ့သင်ကိုယ်သင်ပြန်လေဝေဖန်မှာပြီးရင်သင်ကိုယ်တင်ကမှားပြီမှန်ပြီပြန်လေဆုံးဖြတ်ပါဒါပေမဲ့သူများတစ်ခါရဲ့အကြံတွေတော့ပါပါစေဝေဖန်ခြင်းတွေမခံပါနဲ့ကိုယ့်ကိုယ်ကိုပြန်လေဆုံးသက်ပြီးတော့ကိုယ့်ကိုယ်အဖြေထုတ်ပြီးဆုံးဖြတ်ပါကျွန်တော်ဒီနေ့ပေးမယ့်အကြောင်းလေးကျွန်တော်ပြောတဲ့အကြောင်းလေးကိုဒီဘက်မှာ YouTube မှာ Subscribe site တာဖြစ်ပုံ Subscribe and Like လုပ်ပေးပါအားလုံးကြည့်ပေးပါလေဒီဘက်မှာကျွန်တော်တို့ကို Facebook မှာ Like and Share လုပ်ပေးပါဒီနေ့ကစပြီးဝေဖန်မှုကင်းပြီးအကြံဉာဏ်များသာလက်ခံတဲ့လူတယောက်ဖြစ်ပါ